မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုံမြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားမှာပါရှင်ဘူတီတောင်မြို့ပေါ်ကထွက်ပြေးလာတဲ့ရိုဟင်ဂျာတွေဘူတီတောင်မြောက်ပိုင်းကကျေးရွာမှာထောင်ချီရောက်ရှိလာတာတွေရှိတယ်လို့တချို့မြို့ထဲမှာဆက်ပြီးတော့ကြံနေပြီးတော့တချို့ကတော့ပျောက်ဆုံးနေတယ်လို့သိရပါတယ်ဒီသတင်းကိုမင်းညိုပေးပို့ထားတာပါရှင်မီလာဆခုနဲ့18ရက်နေ့မျိုးကဘူတီတောင်မြို့မီးရှို့ခံရပြီးထွက်ပြေးလာကြတဲ့ရိုဟင်ဂျာတွေဟာမေလ19ရက်နေ့20ရက်နေ့တွင်မှာဘူတီတောင်မြောက်ပိုင်းကရွာတွေဖြစ်တဲ့မိချောင်စီ၊နေရန်ချောင်းနဲ့ကျင်းတုံပြီးရွာတွေကို3500ကျော်ရောက်လာတယ်လို့ဒေသခံလူတွေကြားတွေရဲ့ဆွေမျိုးတွေစီကနေသိရပါတယ်။ထွက်ပြေးလာသူတွေကိုလန်ခီးမှာရခိုင်တပ်တော် AA စစ်သားတွေကပါလာတဲ့ငွေနဲ့တန်ဖိုးရှိတဲ့အရာတွေကိုသိမ်းယူခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဘူတီတောင်မှာတော့အနည်းဆုံးဂလီ6လုံးနဲ့အိမ်ပေါင်း8500ကျော်မိသားပါသွားပြီလို့သူတို့ခန့်မှန်းကြပါတယ်။ကျွန်တော်တို့မိချောင်းစီရွာဘက်ကိုမနေ့ကလူ900ကျော်လောက်ရောက်လာတယ်။မရန်ချောင်းကတော့1000ကျော်၊ကျေးနှုတ်ကြီးက2000ကျော်၊စုစုပေါင်း3500ကျော်လောက်ရောက်လာကြတယ်။သူတို့လမ်းမှာ AA စစ်သားတွေကပါလာတဲ့များငွေနဲ့လက်ဝတ်လက်စားတွေအကုန်သိမ်းသွားကြတယ်။သူတို့စားစရာတော့မပါလာကြဘူး။ AA ကမောင်တော့ဘက်ကိုတော့သွားခွင့်မပြုဘူး။အခုဘူးစီးတော်ပါကရက်ွက်လေးမှပဲအိမ်3ပုံ2ပုံလောက်ပြီးမလောက်ပဲကျန်တော့လူတွေကတော့မရှိကြတော့ဘူး။လူတွေကတစ်ရက်ကွက်မှာဗလီနှလုံး၊ဖနှစ်ရက်ကွက်မှာဗလီတစ်လုံး၊သုံးရက်ကွက်မှာဗလီတစ်လုံး၊ငါးရက်ကွက်မှာနှလုံးဗလီစုစုပေါင်း6လုံးနဲ့ဘာသာရေးကျောင်းနေပုံပြီးရှုပ်ခံရတယ်။အိမ်တွေကတော့မြို့ပေါ်ရွာဘက်တွေရောဆိုရင်အိမ်ပေါင်း8500ကနေ8000လောက်ထိပြီးလောင်သွားတယ်။မြို့ပေါ်ကလူတွေအများစုကဘူတီတောင်တောင်ပိုင်းကစရေးပြတို့ညောင်ချောင်းတို့မှာရောက်နေတယ်လို့ကြားတယ်။ဘူတီတောင်မြို့ပေါ်မှာရိုဟင်ဂျာက80ရာခိုင်နှုန်းလောက်နေကြတာ။ရွာဘက်တွေရောဆိုရင်ခံမန်းလူတသိန်းခွဲလောက်ထွက်ပြေးနေရတယ်လို့ပြောလို့ရတယ်။အေးတပ်ဖွဲ့ဝင်တွေကပါလာတဲ့ပတ်စံနဲ့တန်ဖိုးရှိတဲ့ပစ္စည်းတွေကိုသိမ်းယူရဲဆိုတဲ့ပြောဆိုချက်နဲ့ပတ်သက်လို့ DPP အနေနဲ့တရားအတည်မပြုနိုင်သေးတယ်လို့ AA ဘက်ကလည်းမေးမြန်းနိုင်တာမရှိသေးပါဘူး။ဘူတီတောင်မြို့ပေါ်မှာလည်းထွက်ပြေးလို့မရဘဲကြံနေခဲ့သူတွေရှိနေပါတယ်။ဒီထက်ကလူတချို့ကအာထက1ကျောင်းကို AA က drone နဲ့ပုံကျဲလိုက်တာကြောင့်တေဆုံးသွားသူတွေလည်းရှိတယ်လို့သိရပါတယ်။မြို့မှာ၅ရက်ကွက်မှာလူတွေကြံနေသေးတယ်ဗောနော်မွတ်စလင်အများစုနေတဲ့နေရာတွေရခိုင်အနည်းငယ်လေးရှိတယ်ဒါပေမဲ့ပြဿနာမဖြစ်ခင်တည်းကသူတို့ကထွက်သွားကြတာအထက်ကတစ်မှာနေဘက်ကအရင်ကတည်းကလာပြီးခိုလုံနေတဲ့ရိုဟင်ဂျာ200ကျော်လောက်ရှိတယ်အဲ့ဒါကို AA က drone နဲ့ကျဲလိုက်တာဘယ်သူမှမလွတ်ကြဘူးအကုန်သေသွားတယ်ကျွန်တော်ရောက်ဖကမြင်ခဲ့တာသူနဲ့ကျွန်တော်အမတို့ကအဲ့ဒီကျောင်းသားကရက်ကွက်3ကဗလီကြီးနားမှာမိသားစုနဲ့နေကြတာသူတို့ကိုယ်တိုင်တွေးလိုက်တာသူတို့ကဗလီထဲရှိနေတဲ့သူတွေအကုန်မောင်းထုတ်ဆက်ရှင်နဲ့ည9နာရီခွဲလောက်မှာစိုက်ကယ်တွေထော်လာကြီးတွေနဲ့အကုန်သိမ်းယူပြီးတော့မြ мян ပြေးပါမြ мян ပြေးပါဆိုပြီးတော့လောင်ချာတွေနဲ့အိမ်ကိုပြစ်တာရက်ကွက်တက်မှာကအားလုံးနှီးပါမွတ်စလင်တွေပဲနေကြတာအင်ဂျီ1000လောက်ရှိမယ်နဲ့တူရဲ့အဲ့ဒီမှာလည်းဘာမှမကြံတော့ဘူးအဲ့ဒီမှာဗလီနှလုံးရှိခဲ့တာပေါ့နှလုံးလုံးမိတဲ့ပါသွားပြီသူတို့ကလောင်ချာတွေနဲ့ဟိုနာကအိမ်ကိုတလုံးဒီနာကအိမ်ကိုတလုံးအဲ့လိုမျိုးတွေထုပြီးတော့မိရှို့တာပိုဆိုးတာကမိကိုငိမ့်ခွေမပေးတော့မိတွေကိုကူပြီးတော့အကုန်လုံးနေရာကိုပါသွားလိုက်တာဘူတီတောင်မှာကြံနေခဲ့တဲ့သူတွေကိုထွက်ခေါ်ခွင့်မပေးပဲအာစာ RSO ARA စစ်ကောင်စီတွေနဲ့ပတ်သက်မှုရှိမရှိ AA ကစစ်ဆေးအုံးမှာဖြစ်တယ်လို့သိရပါတယ်သူတို့တွေကိုတနေရာထဲမှာပဲစုနေခိုင်းထားပြီးအစားအသောက်နဲ့စေဝါတွေကိုတော့ AA ကအကူအညီပေးတယ်လို့ဖုန်ညိုလေးယွာနေသူတယောက်ကပြောပါတယ်အတွင်းတက်ပြင်ချီဖုန်ညိုလေးစည်ရင်ပြညောင်ချောင်းအဲ့ဒီရက်ွက်တွေကတော့လူတအုပ်မှမရှိတော့ဘူးသူတို့တွေထွက်သွားတော့ကတော့ AA ကနေပဲကူညီပြီးတော့ရွှေ့ပေးတာပေါ့နော်အတွင်းတက်ပြင်ချီဖုန်ညိုလေးစည်ရင်ပြညောင်ချောင်းအဲ့ဒီရက်ွက်ကလူတွေကတော့တအုပ်မှမရှိတော့ဘူးအဲသူတို့တွေထွက်သွားတော့ကတော့ AA ကနေပြီးတော့ကူညီပြီးရွှေ့ပေးတာပေါ့နော်အခုငါရက်ွက်မှာပြိမိနေတဲ့သူတွေကိုတော့ဟိုဘဲမှာသွားခွင့်မပေးဘူးမပေးဘဲနဲ့တနေရာထဲမှာပဲစုပြီးထားတယ်ပေါ့အဲသူတို့ကို ARSO တို့ ARSA တို့ ARE တို့အဲစစ်ကောက်စီနဲ့ပတ်သက်မှုရှိမရှိပေါ့နော်စစ်ဆေးအောင်မယ်တဲ့အခုတော့အဲ့ဒီလူတွေကလည်းတချို့ဆိုရင်လမ်းပေါ်မှာပဲအေးရတယ်တချို့ကထောင်ရှိမှာတဲထုတ်နေကြတယ်အဲလူတွေအရင်ကြက်ညက်နေတယ်ဘယ်လောက်လောက်ရှိမှဆိုတော့ခံမလို့မရသေးဘူးအားကတက်မရော်ရဲ့ပြောရေးဆိုခွင့်ရှိသူခိုက်တူခါကတော့ဘူတီတောင်မြို့နယ်ထဲမှာတက်ဆွဲထားတဲ့စစ်ကောက်စီစခန်းတွေအားလုံးကိုတိုက်ထုတ်သိမ်းပိုက်လိုက်ပြီးတဲ့နောက်မှာရာပေါင်းများစွာရှိတဲ့ ASA RSO ARE အဖွဲ့တွေကဒီဒေတာရဲမှာပဲထွက်ပြေးနေစေရှိပြီးမွတ်စလင်ရွာတွေမှာပြည်သူတွေကိုအကာအကွယ်ယူပြီးတိုက်ခိုက်ဖို့ရှိနေပါတယ်။ဒါကြောင့်ပြည်သူတွေလုံခြုံစိတ်ချရတဲ့နေရာတွေကိုရွှေ့ပြောင်းနေကြဖို့ကြိုတင်တိုက်တွန်းထားကြောင်း DPP ကိုဖြေကြားပေးခဲ့ပါတယ်။လက်ရှိမှာတော့တေဆုံးပျောက်ဆုံးနေသူရိုဟင်ဂျာဘယ်လောက်ရှိတယ်၊မိရှုခံရတဲ့အိမ်ဘယ်လောက်ရှိတယ်ဆိုတာကို DPP ကဆက်လက်စုံစမ်းနေစေဖြစ်ပါတယ်။လူ့အခွင့်အရေးဆိုင်ရာအရှေ့တောင်အာရှပါလီမန်များအဖွဲ့ APHR ကတော့ရခိုင်ပြည်နယ်မြောက်ပိုင်းကအေးသိမ့်ပိုက်ထားတဲ့နေမျိုးတွေရှိ
ရိုရင်းညာရီအစုလိုက်ပြုံလိုက်တပ်ဖြတ်မှုမဖြစ်အောင်အမြန်ဆုံးလှုပ်ဆောင်ဖို့ကုလသမဂ္ဂအာဆီယံနဲ့နိုင်ငံတကာကိုမေလ10ရက်နေ့ကအရေးပေါ်တိုက်တွန်းတောင်းဆိုထားပါတယ်ကျွန်တော်မင်းညိုပါခင်ဗျာ ဒီနေ့ပြည်နယ်လိုက်ကော့အကျဉ်းထောင်ထဲမှာရှိတဲ့အကျဉ်းသားတွေအတွက်စားတောက်ရေးရအခက်အခဲတွေရှိနေပြီးထမင်းနဲ့ငပိကိုသာစားသုံးနေရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကမေလ20ရက်နေ့မှာထုတ်ပြန်ပါတယ်လိုက်ကော့မြို့မှာတလေလုံးစစ်စင်ရေးစတင်ပြီးတဲ့နောက်အကျဉ်းသားတွေကိုထောင်ဝင်စာပေးဖို့ပိတ်ပင်လိုက်ပြီးထောင်ကစံကျန်းတဲ့ငပိကိုပဲကျွေးနေရလို့ဆိုပါတယ် အကျဉ်းနောက်ထဲမှာအစားအသောက်မလုံလောက်မှုတွေနဲ့ရေရှည်နေရတဲ့အတွက်ကိုခံအားကျစင်တာတွေဖြစ်လာပြီးအကျဉ်းနောက်ထဲကိုအစားအသောက်ပို့လို့မရပဲပို့သမျှကိုလည်းအကျဉ်းသားတွေလက်ထက်မရောက်တာတွေပြန်ကြားရတယ်လို့ PBNM ကတာဝန်ခံကိုတိုက်ထုံးကပြောပါရယ်အကျဉ်းနောက်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုယ်တိုင်ကရိတ်ခါကိုခြွေတာစားတောက်နေရတဲ့အတွက်တပတ်ကိုတစ်ခါသာကျွေးတဲ့အသားဟင်းနဲ့ပဲဟင်းကိုတော့မကျွေးတော့ဘူးလို့သိရပါရယ် အဟာရပြည့်ဝမှုမရှိတာဖြင့်အချုပ်ခန်းပြင်ပမှာသွားလာရမှုနေပါတဲ့အတွက်ချိနဲ့နေတဲ့အကျဉ်းသားအယောက်50ကျော်တိရှိနေပြီလို့လဲဆိုပါရရှင်။ထိုင်းနိုင်ငံမြန်မာနဲ့နေချင်းဆက်နေတဲ့ခရိုင်၄ခုမှာတနေ့တည်းစိတ်ကြွဆေးပြား8တန်းကျော်နဲ့ ice မူးယစ်ဆေး150ကီလိုဂရမ်ဖမ်းဆီးပြီးရလို့ထိုင်းသတင်းတွေမှာဖော်ပြပါရယ်။ထိုင်းမြောက်ပိုင်းအိမ်နေချင်းနိုင်ငံကလာတဲ့မူးယစ်ဆေးဝါတယ်ဆောင်မှုတွေဟာမိုးဥကျရာသီမှာပုံများလာပြီးတော့နေစဉ်လိုဖမ်းဆီးရမိကြောင်းနဲ့ နကွန်ဆဝမ်၊စုခိုထိုင်း၊လန်ပန်းနဲ့ချုံဖုံး၊ခရိုင်၄ခုကနေစိတ်ကြွဆေးပြားစုစုပေါင်း8တန်းကျော်နဲ့ ice မူးယစ်ဆေးအလေးချိန်150ကီလိုဂရမ်ဖမ်းဆီးရမိတယ်လို့ဆိုပါရယ်။မေလ17ရက်နေ့ညကထိုင်းမြောက်ပိုင်းချင်းမိုင်ခရိုင်ကနေထွက်ခွာလာတဲ့ကွန်တိန်နာကားတစ်စီးကိုမတင်ကာရာကြောင့်နကွန်ဆဝမ်ခရိုင်ရဲတပ်ဖွဲ့ကတားဆီးစစ်ဆေးရမှာ ice မူးယစ်ဆေးနဲ့စိတ်ကြွဆေးပြားဖမ်းဆီးရမိခဲ့တယ်လို့ Channel3TVသတင်းမှာမေလ19ရက်နေ့ညကထုတ်လွှင့်ခဲ့ပါရယ်။ တနေ့ရဲမှာပဲစုခိုထိုင်းမြို့မဲဆန်စစ်စေးရေးဂိတ်မှာမတင်ကားဘွဲအင်စီကားစလွန်ကားတစ်စီးနဲ့ပစ်ကတ်ကားတစ်စီးပေါ်ကနေစိတ်ကြွဆေးပြား12သိန်းကိုဖမ်းဆီးရမိခဲ့ပါရယ်။ဒါအပြင်ချင်းမိုင်ခရိုင်မဲတိုင်မြို့နယ်ဘက်ကနေလန်ပန်းခရိုင်တွေကိုမောင်းဝင်လာတဲ့ကားတစ်စီးကိုနောက်ရောက်ခံလိုက်ပြီးထိုင်းမြို့နယ်စစ်စေးရေးဂိတ်ကနေစစ်ဆေးရမှာစိတ်ကြွဆေးပြား16သိန်းကိုဖမ်းဆီးရမိခ
စိတ်ကြွစီပြတတန်းဖန်းစီရမိခဲ့တယ်လို့သတင်းတွေကဖော်ပြထားပါတယ်ရှင်။ဒီ VV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။ဒီမှာကတော့ဝန်ဒီပါ။